နောက်တစ်ကြိမ်ရွေးကောက်ခံဖို့ဘိုင်ဒန်ဟာစီစဉ်နေပြီး2023အစောပိုင်းမှာဆုံးဖြတ်ချက်ကိုကြေညာသွားဖို့ရှိနေပါတယ်။ကြားဖြတ်ရွေးကောက်ပွဲရလဒ်တွေအရဒီမိုကရေစီအတွက်ခြေနေကောင်းနေကြောင်းကြေညာပြီးနောက်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကမိမိအနေနဲ့ထပ်မံရွေးခံဖို့ရည်ရွယ်ထားပြီးနောက်နှစ်အစောပိုင်းမှာတော့ပြီးသက်ဆုံးဖြတ်ချက်ချသွားဖို့ရှိတယ်လို့ဗိုလ်ထုနေကပြောပါတယ်။ဘိုင်ဒန်ရဲ့ဒီမိုကရေစီဘက်တော်သားတွေကမျှော်လင့်ထားတာတက်ပိုခြေနေကောင်းနေတယ်လို့အင်ဖြူရောအရာရှိတွေကပြသနိုင်ခဲ့ပါတယ်။ခုလမှာအသက်80ပြည့်ပြီဖြစ်တဲ့ဘိုင်ဒန်ဟာဒုတိယကြိမ်ရွေးကောက်ခံမှာလားဆိုတာနဲ့ပတ်သက်ပြီးသိချင်နေကြပါတယ်။2024မဲဆွေစီယုံရေးအတွက်ကြိုတင်ပြင်ဆင်မှုတွေလုပ်ဆောင်နေပြီလို့ဘိုင်ဒန်ရဲ့ချန်ပီတူကလည်းပြောပါတယ်။ကျုပ်တို့ရည်ရွယ်ချက်ကနောက်တစ်ကြိမ်ထပ်ရှင်ပြိုင်ပွဲပါဒါဟာဒီမီသားစုဆုံးဖြတ်ချက်ပေါ်မူတည်လာမယ်လို့ဘိုင်ဒန်ကအင်ဖြူတော်မှာသတင်းထောက်တွေကိုပြောပါတယ်သူ့မိသားစုကဘိုင်ဒန်ကိုထပ်မံရှင်ပြိုင်စေချင်ပြီးဘိုင်ဒန်ကတော့နောက်ဆုံးဆုံးဖြတ်ချက်ကိုအလင်းစလုံးမပြုတ်လို့စေချင်ဘူးလို့ဆိုပါတယ်2020ရွေးကောက်ပွဲတုန်းကပြိုင်ဘက် Republican သမ္မတဟောက်ဒေါ်နယ်ထရန့်ကလည်းရွေးကောက်ခံဖို့စီစဉ်နေရသူ့ရဲ့ရွေးကောက်ပွဲကြီးညာချက်နဲ့ဘလို့မှမသက်ဆိုင်ဘူးလို့ဘိုင်ဒန်ကဆိုပါတယ်ဘိုင်ဒန်ဟာသမ္မတရာထူးနှစ်နှစ်အတွင်းဒီမိုကရေစီရေးချိန်ချောင်းမှုတွေခံစားခဲ့ရပါတယ်။ထရန့်ဘက်တော်သားတွေကဘိုင်ဒန်အနိုင်ရရှိမှုကိုလက်မခံဘဲလွှတ်တော်အဆောက်အုံကိုလည်းတိုက်ခိုက်ခဲ့ပါတယ်။ထရန့်ပြန်လည်ရွေးကောက်ခံမဲ့ပေါ်အခြားကမ္ဘာ့အကောင်ဆောင်တွေဘယ်လိုရှုမြင်မလဲလို့မေးမြန်းခဲ့တာ။ဘိုင်ဒန်ကထရန့်ဟာအာဏာပြန်ရလို့မဖြစ်ဘူးလို့ဖြေကြားခဲ့ပါတယ်။ထရန့်ကလည်းဘိုင်ဒန်ရဲ့မူဝါဒသတ်မှတ်ချက်ကိုတိတိကျကျထောက်ပြဝေဖန်ပြီးနောက်ရက်တစ်ပတ်အတွင်းရွေးကောက်ခံမဲ့အစီအစဉ်ကိုကြေညာသွားမှာဖြစ်ပါတယ်။မဲဆန္ဒရှင်တွေအတွက်ငွေကြေးဖောင်းပွားမှုပြဿနာကအဓိကစဉ်းစားသုံးသပ်စရာလည်းဖြစ်လာနေပါတယ်။ဘိုင်ဒန်ကစီယုံရေးဆင့်မှုအမေရိကန်ဒီမိုကရေစီချင်းချောက်မှုတွေကိုကာကွယ်ရေးကိုယ်ဝင်ဖျက်ချခွင့်အခိုင်အမာရရှိရေးနဲ့စီးပွားရေးမူဝါဒများမြှင့်တင်ရေးကိုအဓိကထားလုပ်ဆောင်နေပါတယ်။ Republican တွေကတော့သူ့မူဝါဒအချို့ကိုပယ်ဖျက်နိုင်ဖို့မျှော်လင့်နေကြပါတယ်။လက်ရှိအမေရိကန်နှစ်လေရွေးကောက်ပွဲအရအောက်လွှတ်တော်မှာတော့ Republican တွေကအများစုအနိုင်ရရှိထားတဲ့အခြေအနေမှာရှိနေပါတယ်။မဲရလက်ဟာမထွက်သေးပေမဲ့လည်းရလက်ကတော့ကွဲပြားနေပါတယ်။အထက်လွှတ်တော်အတွက်ကတော့အကျိတ်နဲ့ရှင်ပြန်နေစေဖြစ်ပါတယ်။